买了快乐呀，我买了个礼物。你买什么？快乐呀！快乐呀！这玩意儿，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 阿毛，你不要打那个，我告诉你，有这样的。我老公在吃东西，我单位的阿弟，你也说。你呢？看到没有？我变了。大家。你看我，我这么¿Qué tal? ¿Qué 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 tal?
Non ti ho così, sono. I'm going to go to the hospital.
家人们，所有的人们，一起来聊阿勇进来。干爹都没，今天要把咖啡下到里屋，干爹屋吧。我爱你哦，兄弟，咕噜，爱你哦，阿勇就讲。Thank you.
家老娘送东北的人年年在等啊，但里面呢真大家啊。转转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 
ဒီနေ့ခရစ်မတ်25ခုနှစ်လေလ3ရက်နေ့ကနေ
ဇပန်နိုင်ငံတို့ဂျိုမျိုးဒေရဝါဒပြည့်ရည်ကြောင်းတော်ကြီးဤသောင်းနှင်းမြောက်မြက်ပဲလေပွဲတော်အခမ်းအနားစီစဉ်နေသုံးနှစ်တိုင်တိုင်ဝိဝတ္တရာတရားများကိုသင်ကြားပြတာဆုံးဆုံးမတော်မူခဲ့သောအပြည့်ပြည့်ဆိုင်ရာဒေရဝါဒဗုဒ္ဓသာသနာပြည့်တတ်တော်ကြီးဒုတိယဘာမောခချုပ်ကျင့်ကြလို့ဆရာတော်သောတာပတ္တန္တသံဃာဝရပြိဝသကြာတော်ကြီးအားပူတော်ပွဲအခမ်းအနားစီစဉ်ပါဗျာ။ခမ်းအနားစီစဉ်ပြည့်ရာတော်မူလာကြကုန်သောကြာတော်သံဃာတော်ရှင်များများနှင့်ဗုဒ္ဓဘာသာပူတော်ပေါင်းတို့ကနမောတတ္တသုံးကြိမ်ရွတ်တော်ဖျားကြတော်၍အခမ်းအနားကိုစတင်ဖွင့်လှစ်ပြုရန်ဖြစ်ပါရဲ့ဗျာ။ဒီကဘာဝခါကျုပ်ကျက်ပြော်ဆရာတော်ဘုရားကြီးထံမှာငါးပါးသီလခံယူစောက်တည်ကြရန်ဖြစ်ပါတယ်ဩတာဩတာဒီတရဏိနာ
သဟာသစ္စာတိလံသစ္စာတိလံမယသာမိမယသာမိသနုကဟကတဝါသနုကဟကတဝါနန္ဒိထသီဝန္ဒီသတိယံပိသတိယံပိသမ္ပန္ဒီသမ္ပန္ဒီတရဏိနသဟာသီဝန္ဒီသစ္စာတိလံသစ္စာတိလံဓမ္မယသာမိဓမ္မယသာမိသနုကဟကတဝါသနုကဟကတဝါနန္ဒိထသီဝန္ဒီသမ္ပန္ဒီသီဝန္ဒီယမဟောတာမိဓမ္မတိထမောတာမိသီဝန္ဒီနမောတသဗ္ဗဂဝါတော်ရဟတော်သမ္မာသမ္ဗုဒ္ဓသာနမောသံဃံတရဏဂိသာမိဘုဒ္ဓံတရဏဂိသာမိဓမ္မံတရဏဂိသာမိဒုတိယမိဗုဒ္ဓံတရဏဂိသာမိဒုတိယမိဓမ္မံတရဏဂိသာမိဒုတိယမိသံဃံတရဏဂိသာမိဒုတိယမိဘုဒ္ဓံတရဏဂိသာမိဒုတိယမိဓမ္မံတရဏဂိသာမိဒုတိယမိဓမ္မံတရဏဂိသာမိတတိယမိဘုဒ္ဓံတရဏဂိသာမိတတိယမိဓမ္မံတရဏဂိသာမိတတိယမိသံဃံတရဏဂိသာမိတတိယမိဘုဒ္ဓံတရဏဂိသာမိတတိယမိဓမ္မံတရဏဂိသာမိတတိယမိသံဃံတရဏဂိသာမိသုဒ္ဓဂမဏံပရိပုဏ္ဏံအာမေနပါဏာတိပါဒဝရမဏိသက္ခာမတံသမာဓိယာမိပါဏာတိပါဒဝရမဏိသက္ခာမတံသမာဓိယာမိသတိဒါဒါနဝရမဏိသက္ခာဝတံသမာဓိယာမိပါဏိယာဝရမဏိသက္ခာဝတံသမာဓိယာမိဂမ္မိတုမိစ္ဆာသာရဝရမဏိသက္ခာဝတံသမာဓိယာမိဂမ္မိတုမိစ္ဆာသာရဝရမဏိသက္ခာဝတံသမာဓိယာမိဘုဒ္ဓဝါဒဝရမဏိသက္ခာဝတံသမာဓိယာမိဘုဒ္ဓဝါဒဝရမဏိသက္ခာဝတံသုရမိရယမိဇ္ဇပမတ္ထဌာနာဝိရမဏိသေခဝတသမာဓိယာမိသုရမိရယမိဇ္ဇပမတ္ထဌာနာဝိရမဏိသေခဝတသမာဓိယာမိယံမိပုညံယံမိပုညံေပနတာေပနတာသေယောသေယောဟောတုဟောတုတိတရဏိနာသာမိစေကတိနာဒါရုကံကတဝါဓမ္မအပမတေနသမ္မာဓိသမ္မာဓိသာရေလည်းကန္နာဒီစဉ်300ပြပယတိဖြင့်ကြောတော်မူလာကြသောဆရာတော်တန်ခါတော်ရှင်သူများများမှရှင်မြတ်မူသောမြေတရားဒေသတော်များများကိုရိုသေစွာအတူတကွနာယူမတားကြရန်ဖြစ်ပါရဲ့ဒီစဉ်တွင်မှာဒီဘနိုင်ငံနာဂူရမြို့တိတိတက္ကမြမဟုရာအကြောင်းဆရာတော်မှတရားကြီးတေအမောများဖြင့်တန်ခါဆင်လျက်ဆောင်ရွက်ပြပါရန်ရိုသေစွာကြောက်တတ်ပါလိမ့်ဗျာကြရတယ်ကြရမှာဘောင်းပြီးတော့ဘောင်းပြီးတန်လည်းတော့မှန်းနေတော့ငါးပါးတော့ပြီးလာတယ်ငါတို့ကိုဘောင်းမလို့တာအခိုင်အမာဆောက်ပြီးပြီးလာကြပါပြီကျွန်တော်တို့ကလည်းငါးပါးဒီလာတန်လည်းဆောက်ပြီးပြီးမှာဘောင်းတော့ဆံသာတော့ဒီများတို့ကဒီဆောက်ကြည့်냐ခြေရော်ရပြေးရင်ကြောင်းတော့ဒီနှစ်ပတ်လေခန္ဓာကုသိုလ်ပွဲတော်မှာဒါနဒီလာဘောင်းနာကုသိုလ်ပေါင်းပြီးတော့ကြတယ်ဒါရမှာဘောင်းပြီးတော့ကောင်းနေပုံပုံပြီးတော့ကြိုကြီးမြတ်ဇာအတွက်ဘုရားဖြတ်မြေရတံပဘုံဘီကြိုကြီးမြတ်ဇာအတွက်သံဃာတော်ရှင်များတို့ကပေးတရားများကိုယူပါတဲ့စေမေတ္တာပြုပြီးတော့မူကြမှာဖြစ်ပါတယ်ဘလိုပေးတရားတွေကိုမိမိတို့ငါကြားရတော့မယ်အခါမှာမိမိတို့နဲ့ဆက်ဆက်ပတ်သက်တဲ့နတ်မြတ်နှကောင်းနာပေါင်းတွေကိုလည်းဘုန်းတော်တွေကပေါင်းတော်ကောင်းတို့ကသိကြကြဖို့ရာအတွက်ယူပါမယ်ပေးကြတော့ဒီနေ့ယခုသမထပင်ခန္ဓာပြပရာဒီစာဦးမှာစောင့်ချက်နေကြတဲ့အဆောင်ရှောက်နတ်မြတ်နာကောင်းနာပေါင်းမိမိတို့အသင်အမြဲကိုယ်ပွယ်ပူဇော်နေကြတဲ့ထေရဝါဒပြည့်ရီကျောင်းတော်မှာစောင့်ချက်နေကြတဲ့အဆောင်ရှောက်နတ်မြတ်နာကောင်းကျောင်းတော်နာအပေါင်းပြီးတော့မိမိတို့အသီးသီးနေထိုင်ကြရာအင်ဂျီယာတွေမှာစောင့်ချက်နေကြတဲ့အဆောင်ရှောက်နတ်မြတ်နာကောင်းအင်ဂျီယာနာအပေါင်းပ
ီတော့ဤတော့မိတော့အမြဲတည်းသင်္နာတရားရာသင်္နာဌာနလုပ်ငန်းလုပ်ခဲ့ရလုပ်ငန်းဌာနဒီမိတော့အမြဲတည်းသွားရလာရလမ်းတကာတို့နဲ့သွားတဲ့လာတဲ့ကာမပြင်းနေကြတယ်ရေသားတွေမှာဆောင်ကြကြတဲ့အစားအကြောင်းနဲ့မျက်နှာကောင်းနာပေါ့ဒီတော့ဒီလိုဒီနေရာရက်ကွဲမျိုးနိုင်ငံသင်္ကြန်ကြတဲ့အစားအကြောင်းနဲ့မျက်နှာကောင်းနာပေါ့ဒီအစားထားပြီးတော့အာလုံးသောသင်္ကြန်နာကောင်းနာပေါ့ဒီကိုပြကြကြမှာဖြစ်ပါလေကောရဒံအရောရှိမြန်မာတို့ကလည်းဒီဒီမယုတ်ပါကေတမတာအစရှိပြီးတော့နတ်ဒေသတို့အားဖိတ်ကြားပြီးမှပြည်များယုတ်ပါကြမှာဖြစ်ပါလေ။ဒါကြောင့်မလို့ကာရဒံအရောရှိမြတ်တို့ဗျာတပြိတော်တို့ဒီနေ့ကြောက်လာကြတဲ့ကာရမအပေါင်းအပါဝင်ဒီဘာသူကဘာသာလူနာမြန်မာတို့အားလုံးတို့ဒီဒီပွားတို့ပါဒီအတွက်မေတ္တာရှိထားပြည်များယုတ်ပွားတဲ့တော်မူကြပါကုန်တို့ဗျာ။သမန္တသစ္စာကမောလေကတရာကိစ္စာညေဝတာအတ္တနမံမုဒရသတ္တုဒ္ဒနာဝကရမဟာတံဓမ္မမသဝနာကလောပတ္တံသာနာဓမ္မသဝနာကလောပတ္တံပတ္တတာဓမ္မသဝနာကလောယံပတ္တံတာနမောတောတသဝတောနမောတသဗ္ဗဝါဒောရာဒောသမာတ္တဗုဒ္ဓတာတသနမောတသဗ္ဗဝါဒောရာဒောသမာတ္တဗုဒ္ဓတာယသံဝါဝါဒောယသံဝေဝါယတိပိပိတနံယံမိစေဝတိယောဇံဒောရတိတိဝါမတ္တေတိယောဒုက္ခံတိတုဒောသာပပန္တိသီလဝတ္တိဧဝမေဝမာနိပိတံပရိဒတံပနာမဟိကရဏိယမတ္တကုသလေနယတတတံပဒံပိသမိစ္ဆာသက္ကောဝိတုတံသူသူသာသူသောသတ္တဝိတုသတ္တမနာတိသံသောသကောသာသူဝရောသာအပကိသောသာသံဃာဟုကဝတိသံဃိနိတောသာသကောသာအပကဗောကုလိသောနမနိတောရာဇာကုန်တာမသရိတိစီဤနာဝေဒပရိဥပဝရယောဒုက္ခိနောဝါပိနောဟွန်တုသဗ္ဗတတ္တတ္တပုဒုကိတ္တာယေတိစီမန္တပတ္တိတတဝါတောရဝရဝတဝတာဒီရဝါယေဝမန္တပစ္စည်းမာရတေမာရတကလုကာဒေဟဝါယေဝအတိတာယေဝပြေဝသေဝသတိသောရိယေဘုရားဝတ္တမောဟိတိဝသဗ္ဗတ္တာဘဝိတ္တုတ္တတ္တသာဗရဗရမပရိကောပိတံနတိပိညတာကတ္တိနာကိရတိယာရောသရောတ္တံသိကတိဉာဏံပြတ္တဒုက္ခပိစိယာမာတာယတာတာယရတိတမာယုတံယံဘုက္ခမတုရတိဧဝံမိသဝဂုတေတုဘန္တတံပါဝေအပရိပါပရိပါဏမေတ္တာသဘာဝလောကကတိမာနန္ဒံဘာဝိယသမာနံဩရံသောတိသေယသာအတ္တပါဒံဝိရာမသတ္တံတေဇံသတိတေယောဝတ္တယပောညာဝတ္တံသာတ္တောတေဇံသတိတေယယမမမေတ္တဝိဟာရာပိယမာဝပါဟုဒေဇံသာဝိပတ္တံမေကဝါတိယဝတ္တရေနသမ္မာနောကာမိသမနယခေဒါနာယိသာတုကဗ္ဗသေယပုဏ္ဏရိတိဣတိပိသောဘဂဝါရဟံသမ္မာသမ္ဗုဒ္ဓောဝိသသရဏသပ္ပန္နောသူကတောသောကဝိတုအနောနောပုရိသဓမ္မသရတိတတ္တာဒီဝမနောတံဗုဒ္ဓောဘဂဝါဘဂဝါသမဂါတုဘဂဝတံဓမ္မောသံဃိနိဘောကာလိကောဧတိယတိဘောပါတိယောဒေသံသံဝိနိနာဘောဝိညူရိသောပတိပံသောတိပံနာဘောဝါဒသဝကတံဘောကုသသောပတိပံသောဘဂဝါဒောသဝကတံဘောညာယယပတိပံသောဝါဒောသဝကတံဘောနာမိသံသေပတိပံသောဘဂဝါဒောသဝကတံဘောယိညံသတ္တာဣပုရိသယုဟာမိအတ္တပုရိသဗုဒ္ဓကာကလဧနဝေဝါဒောအနောတံကတောအာဟုနေယောပါဟုနေယောတံခိနေ
ကြောင်းလာတယ်ဆိုတော့ကျွန်တော်တို့ဥလိုကတော့ဥလိုလုပ်ပြီးတော့ဖိုက်ကြီးပြန်နိုင်မယ်လို့ထင်ပါတယ်ဘုံကြောင်းလာတယ်အဲ့တော့တန်နေပြဘုံကြောင်းကိုဝယ်ထွက်လုပ်ကြပြရပါလို့မလာသေးတဲ့လူတွေရောဆက်လက်ပြီးလာပြကြပါခဲခဲရှိလဲကျွန်တော်တို့ပြောပါကျွန်တော်တို့ကလည်းညာပြီးတော့ပြင်ဆင်ပေးပါမယ်ဒါလေးလည်းကျေးဇူးတင်ပါတယ်နောက်ကပ်ပြရတယ်လည်းဖုန်းစာတော့နေ့တိုင်းလည်းပြောပါတယ်ကပ်ပြရ
ဘူးရှိလို့မဟုတ်ပါဘူးနော်ရှင်ဒီမှာတော့လုပ်ကလေးနဲ့ဟာကုသိုလ်လုပ်ကလေးလက်ကြီးမဲမပါပဲနဲ့ကုသိုလ်လုပ်ကလေးနဲ့ဘာဘာပြောင်းနိုင်ပဲဆိုတော့ပုံကောင်းမှုနဲ့တော့ဒီမှာလေအောင်ဖုံးကြောင်လာကြပါလို့လူကြီးလူငယ်လူလတ်ဖိတ်ခေါ်ရတယ်ခင်ဗျာကျေးဇူးလေးတင်ပါတယ်ဆလယေအခန္ဓာအစီအစဉ်5အရာဒေရဝါဒပရိယတိကျောင်းတော်ကြီး NDP ရဲ့အသင်းမှမတီလျက်ယနေ့ကြွလာဓမ္မမိတ်ဆွေပေါင်းသူတော်ကောင်းတို့ပေါင်းစုပူဇော်ထားသောနဝကမ္မဓမ္မပူဇာလူများကိုအပြင်းပြဆိုင်ရာဒေရဝါဒဗုဒ္ဓသာသနာပြုတက္ကတော်ကြီးဒုတိယပါမောက္ခချုပ်ကျက်ကတော်ဆရာတော်ဘုရားကြီးအားထေရဝါဒပိယတိကျောင်းတော်ကြီး NDP အဖွဲ့မှအဖွဲ့ဝင်များမှလူထမ်းပေးရန်ဒီစဉ်စဉ်မှာမြမယဉ်ကျေးမှုနဲ့လူမှုရေးအသင်းကြီး ACWA ဥက္ကဋ္ဌဦးမောင်မောင်လာမှကပိယကာရကအဖြစ်ဖြင့်လက်ခံပေးရန်ဖြစ်ပါတယ်ဒီစီစဉ်မှာမြမရင်ကျင်းမှုနဲ့လူမှုရေးအသင်းကြီး ACWA အဖွဲ့ဝင်တာယိဃာမကြီးဒေါ်စုဇာမကိုစားဖြစ်တဲ့လူပေးရန်ဖြစ်ပါတယ်ခင်ဗျာ Tomorrow MCW ဒေရဝါဒပိယတိကျောင်းတော်ကြီးရဲ့ဒီရဲ့6နှစ်မြောက်အခမ်းအနားနဲ့ဓမ္မတရားစခန်းကိုကြွရောက်လာတဲ့ဆရာတော်ကြီးအားပြန်ဆောင်ဖို့နေရင်က10,000နဲ့ MC တို့ရဲ့အသင်းကဆရာတော်ကြီးတွေ့နွားကမှာဝတ္ထုငွေ10,000လှူရမှာလေရှင်တရားစခန်းမှာခုနှစ်တိုင်းတိုင်းတရားအထုတ်ကြတဲ့ယောဂီများအတွက်ကိုကြွရလာတဲ့ every that တွေပါကြွရအောင်နေ့စဉ်စွမ်းကောင်းဝေယဝစာအလုံးကိုစုပေါင်းလူရညတဲ့အလှူငွေတွေလည်းရှိပါတယ်ဓမ္မပူဇာဖြစ်စုပေါင်းလူတဲ့အလှူငွေအလုံးက23,300ဖြစ်ပါလေရှင်ဒီနေ့ဓမ္မတပင်းမှာလူတန်းနဲ့ငွေက6,800ဖြစ်ပါတယ်ဒါကြောင့်မလို့ဒီနေ့ကျမတို့ဆရာတော်ကြီးရပူဇော်ကြောတဲ့နဝကမအလှူငွေဟာ1,800နဲ့1,000ဖြစ်ပါလေရှင်ဆက်လက်၍ခန္ဓာစီစဉ်6အရာရန်ကုန်တိုင်းဒေသကြီးမရန်ကုန်မြို့နယ်အပြည့်ပြဆိုင်ရာထေရဝါဒဗုဒ္ဓသာသနာပြုတက္ကတော်ကြီးဒုတိယဗမ္မောကချုပ်ဓမ္မမိတ်ဆွေများမှာနဝကာမဆရာတော်ဘုရားကိုယ်တိုင်ကိုယ်ရလူကျင်တဲ့သူများဇာယုမောင်လာမှာကပိယကာရကဖြစ်ဖြင့်လက်ခံပေးရန်ပြတ်ပါတယ
ဆက်လက်၍အခမ်းအနားစီစဉ်6ရာရန်ကုန်တိုင်းဒေသကြီးမရကုန်မြို့နယ်အပြည်ပြည်ဆိုင်ရာထေရဝါဒဗုဒ္ဓသာသနာမြို့တက္ကသိုလ်ကြီးဒုတိယဗမောကချုပ်ကျက်ကလော့ဆရာတော်ဒေါက်တာဗဒန္ဒစန္ဒဝရပြည်ဝန်သားမအနုမောဒနာတရားချင်းမြင့်ပေတော်မူပါရန်နှင့်ပြုဒါသမြကုသိုလ်အစုစုကိုစုပေါင်းမြတ်မ်းမေဝေရန်ဖြစ်ပါれဗျာဂျပန်နိုင်ငံရောက်နေတဲ့မြန်မာဆွေမျိုးမိသားစုအပေါင်းတို့အားလာရောက်ပြီးတော့တရားချင်းမြင်ခွင့်ရလို့ဘုန်းကြီးတို့အတိုင်းနဲ့တော့ဝမ်းမြောက်ဝမ်းသာဖြစ်ရပါတယ်ပရိသတ်နေခြင်းများခြင်းကတော့ဒါတော့ဒီလိုပဲကြုံတတ်ပါတယ်နေသည့်ဖြစ်စီများသည့်ဖြစ်စီအဓိကကတော့ကိုယ့်ရဲ့တင် जा ပူချမှုကိုလက်ခံပြီးတော့လက်တွေ့ကျင့်သုံးတဲ့ပုဂ္ဂိုလ်များအတိုင်းလေးအောင်ကျေးဇူးများတယ်ဆိုလို့ရှိရင်ဘုန်းကြီးတို့လာရောက်ပြီးတော့ချေရာကျောင်းနဲ့တယ်လို့ဒီလိုပဲယူဆပါတယ်ဘုန်းကြီးတို့ထေရဝါဒသာသနာတော်ရဲ့အနှစ်သာရဟာဝိပဿနာကျင့်စဉ်ပါပဲဝိပဿနာကျင့်စဉ်ကိုယနေ့ခေတ်မှာကဘာရရမြန်မာလူမျိုးတွေတောင်မကအကြခြားသောလူမျိုးတွေလည်းပဲအရင်နဲ့စာရင်ပို့ပြီးတော့စိတ်ဝင်စားပြီးတော့ပို့ပြီးတော့ကျင့်ကြံကြုပ်ကိုအထောက်လာကြပါတယ်ဝိပဿနာလုပ်ငန်းကိုအစကတည်းကအဓိကမှတ်ထားခဲ့တဲ့မဟာယာနဘုရားပဒတိတော်မှပဲယနေ့ခေတ်မှာဝိပဿနာလုပ်ငန်းကိုလက်တွေ့ဆောင်ရလာကြတာတွေ့ရပါတယ်ဒီလိုအချိန်မှာဘုန်းကြီးတို့ပရိသတ်တွေကဒီဝိပဿနာလုပ်ကိုမျက်ွယ်ပြုတ်ပြီးတော့မတိကျုံကြုံနေကြမှာဆိုလို့ရှိရင်ထေရဝါဒဘုရားဘာသာဝင်တွေအနေနဲ့ပြည့်စုံတဲ့သဘောမဖြစ်တော့လိုအပ်ချက်တစ်ခုလို့ဒီလိုပဲဖြစ်တော့ပါလိမ့်မယ်အဲဒါကြောင့်မလို့အခြားအခြားသောနိုင်ငံအခြားအခြားသောလူမျိုးတွေတောင်မှပဲစိတ်ဝင်စားနေတဲ့ဒီဝိပဿနာလုပ်ငန်းကိုတို့ဘုရားဘာသာလူမျိုးတွေကမြန်မာလူမျိုးတွေကလည်းပဲအသက်ခွန်ဆိုင်ကြိုးစားသိမိဆိုတာကိုခွန်ကြီးအလုံးသောပရိသတ်တွေကိုသတိပေးခြင်းပါပဲ။ယနေ့ခေတ်မှာတကယ်လိုအပ်နေတာကဝိပဿနာပါပဲ။ဘာဖြစ်လို့လဲလို့ဆိုတော့ဒီဝိပဿနာလုပ်ငန်းကိုပေါ့ပေါ့ရောက်ရောက်အထောက်နိုင်မယ်ဆိုလို့ရှိရင်စိတ်ရည်ငြိမ်းချမ်းမှုကိုလက်တွေ့ခံစားကြရမှာပါလောကကြီးမှာရုပ်ထုတွေတိုးတက်နေတဲ့အမြလောဘဒေါသစတဲ့ပြိတ္တာတရားတွေနဲ့ထုံမှပြီးတော့ဘလောက်ပဲရုပ်ထုတွေချမ်းသာချမ်းသာစိတ်တွေကနေမွတ်တင်းကျက်ပြီးတော့ထပ်ပေါက်မရှိသလိုခံစားနေကြရတယ်အဲ့ဒီခံစားနေရတဲ့မွတ်ကျက်မှုကိုပြေလျှော့နိုင်ဖို့စရာကဝိပဿနာလုပ်ငန်းပဲဖြစ်ပါတယ်ဝိပဿနာလုပ်ငန်းဆိုတာအပြက်ကိုကြည့်တာသမထလုပ်ငန်းဆိုတာကအဖြစ်ကိုကြည့်တယ်ဒါကြောင့်မလို့သမထလုပ်ငန်းနဲ့ငြိမ်းချမ်းမှုကိုအပြည့်အဝမရနိုင်ဘူးဝိပဿနာလုပ်ငန်းနဲ့မှငြိမ်းချမ်းမှုကိုအပြည့်အဝရနိုင်တယ်ဒီနေ့ခေတ်မှာတချို့တချို့ပုဂ္ဂိုလ်တွေကသမထလုပ်ငန်းကိုလက်တွေ့လုပ်ဆောင်ပြကြလောဆောင်နေကြပြီးတော့တမထလုပ်ငန်းရဲ့အကျိုးအာနိသင်ဖြစ်တဲ့တကူတို့အဘိညာဉ်တို့စသဖြင့်ဒီပုံမှာအထင်ကြီးပြီးတော့လိုက်လာရှာဖွေနေကြတဲ့ပုဂ္ဂိုလ်တွေလည်းပဲဒီခေတ်မှာတွေ့ရပါတယ်ဒါပေမဲ့တကယ်တမ်းကျတော့လောကရဲ့ပြည့်စုံမှုဆိုတာဘလောက်ပဲပြည့်စုံပြည့်စုံအပြတ်မှလမ်းဆုံးတဲ့အတွက်တကယ်ဉာဏ်ရောက်မှုစင်စစ်ကိုမရနိုင်ပါဘူးဝိပဿနာလုပ်ငန်း
အထုတ်တဲ့ပုဂ္ဂိုလ်ဆိုတာကအစကတည်းကကသူကပုဂ္ဂိုလ်တော်ငါဆိုတာကိုခွာပြီးတော့အထုတ်တဲ့လုံမှာအပြက်ကိုရှုကြည့်တဲ့လုံမှာအဲဒါကြောင့်ဒီအပြက်ကိုသဘောပေါက်ထားမယ်ငါမဟုတ်တဲ့အနတ္တဘာပဲဆိုတာသဘောပေါက်ထားမယ်အစကတည်းကသဘောပေါက်ထားမယ်ဆိုလို့ရှိရင်ကြည်ပေါ်လာတဲ့ယုတ်တုပစ္စည်းပေါ်မှာလွန်ခဲ့တဲ့တဏမာနဒိဋ္ဌိတွေမဖြစ်တော့အဲ့ဒီလိုမဖြစ်တော့ဘူးဆိုရင်စိတ်ရမွကြမှုလည်းပဲမခံစားရတော့အဲ့ဒါကြောင့်မလို့တစ်ဖက်ကယောဂုထုတွေတိုးတက်လာတဲ့အမြတ်တစ်ဖက်ကမိမိရဲ့စိတ်ကိုပြုပြင်ပေးနိုင်တဲ့ဝိပဿနာအသိဉာဏ်အသိဟာမိမိရဲ့သတ္တန်ရှိနေဖို့မတန်အရေးကြီးပါတယ်အဲ့ဒါကြောင့်ခွန်ကြီးတိုင်တော်ညင်တာကလောကယကြည်ဘွားယကြည်ဘွားကြောင့်များကိုလည်းပဲဆောင်ရွက်ကြပါဒါပေမဲ့ဘလောက်ပဲလောကကြည်ဘွားရေးတိုးတက်ရေးတွေပြည့်စုံသည်ဖြစ်စေလောကကြည်စရာကမြဲတဲ့လောကကြည်မဟုတ်ပါဘူးအတ္တလောကမဟုတ်ပါဘူးအနတ္တလောကကြည်ပါကိုလိုချင်းတို့ပုံဖော်လို့ရတဲ့လောကကြည်မဟုတ်ပါဘူးမထင်မှတ်တဲ့အရာမှာမထင်မှတ်တဲ့ပုံစံနဲ့ပြည့်စုံမှုတွေကြောင့်ရတတ်တဲ့လောကကြည်ပါအဲ့ဒါကိုကြိုတင်ပြီးတော့ဝိပဿနာဉာဏ်ဝိပဿနာအသိနဲ့သဘောပေါက်ထားမယ်ဆိုလို့ရှိရင်ဒီလောကရတ္တိမတော်လို့များကြုံလာခဲ့သည်ရှိတော့မတော်လို့ရမဟုတ်ပါဘူးဘယ်မြေတိတ္တဝါမဆိုနောက်ဆုံးတနေ့မှာတော့ဒီလောကရဟမလိုမသွေတွေ့ကြကြုံကြရမှာပါပဲအဲ့ဒီလိုမတွေ့ခင်ကတည်းကဒီလိုသဘောပေါက်ထားမယ်ဆိုရင်မိမိရဲ့တဏ္ဍာမှာလောကရကိုခံနိုင်တဲ့ဉာဏ်အခြေခံအသိရည်ချက်မှုတွေရှိနေပြီဖြစ်တဲ့အတွက်ဘယ်လိုသောလောကရမျိုးကမှ60ရာမရှိတော့ဘူးအားလုံးကိုရင်ဆိုင်သွားနိုင်မှာပါအဲဒါကြောင့်မလို့ဒီအသည့်ဒီဉာဏ်ကိုသစ္စာသည့်သစ္စာဉာဏ်ကိုမိမိရဲ့တဏ္ဍာမှာကိန်းအောင်ကြိုတင်ပြီးတော့ကြိုးစားထားကြဖို့လိုတယ်ဆိုတာကိုခွန်ကြီးပြောခြင်းပါတယ်အခုနဲ့အခုနဲ့ဖြစ်ကြီးဒါယကချင်းမောင်မောင်လာပြောသွားတဲ့စကားတည်းမှာပါပါတယ်သိဉ္ဇတရားဆိုတာတနည်းရင်ဆိုင်ကြရမှာပဲသိဉ္ဇတရားလည်းရင်ဆိုင်ရပြီဆိုလို့ရှိရင်အထုတ်ကလေးပါသွားဖို့လိုတယ်ဒါတကကြီးအနေနဲ့သူသဘောပေါက်သလောက်ကိုပြောတဲ့အတိပဲပါပဲဒါကိုဘုန်းကြီးအနေနဲ့ဖြစ်ဆက်ပြီးတော့ပြောချင်တာကမြန်မာမှာစကားပေါင်းတစ်ခုရှိပါတယ်နေရေးအတွက်ကြီးပဲမစင်သာပါနဲ့တေရေးအတွက်ကိုလည်းစင်သာပါအခုနကတကကြီးမောင်နှာပြောတဲ့စကားနဲ့အတူတူပါပဲနေရေးအတွက်ကြီးပဲမစဉ်းစားပါနဲ့ဘာစဉ်းစားရမှာလဲသေရေးအတွက်သေရေးအတွက်ဆိုတာကတမလွန်အတွက်ပေါ့နော်ဘုရားပဋိသတ်တွေတမလွန်ကိုယုံကြည်သလားမယုံကြည်ဘူးလားယုံကြည်တယ်ဘာဖြစ်လို့ယုံကြည်တယ်လဲဆိုတော့မြတ်စွာဘုရားရဲ့တပည့်တဝကတွေဖြစ်တဲ့အတွက်မြတ်စွာဘုရားကလည်းပဲသင်္ခါရပစ္စယဝိညာဏဆိုတဲ့အတိုင်းပဲသင်္ခါရဆိုတဲ့ကံရှိတာရင်ဝိညာဉ်ဆိုတဲ့ဘဝဆိုတာရှိစမြဲပဲဆိုတော့ဘုရားဘာသာဝင်တိုင်းဘုရားဘာသာဝင်တိုင်းဟာနောက်ဘဝကိုမယုံကြည်လို့မရနော်အဲဒီတော့သိရေးဆိုတာဘာပြောတာလဲနောက်ဘဝအတွက်နေရေးဆိုတာကအခုဘဝအတွက်အခုဘဝအတွက်လည်းပဲကြိုးစားနောက်ဘဝအတွက်လည်းပဲကြိုတင်ပြီးတော့ကြိုးစားထားကြရမှာပဲဟုတ်လားဒါကြောင့်နေရေးအတွက်လည်းပဲကြိုးစားပါ။တည်ရေးအတွက်လည်းပဲကြိုးစားပါ။ဟုတ်ပြီနော်။အဲ့လောက်နဲ့လည်းပြည့်စုံမလားဆိုတော့ဒီလောက်နဲ့လည်းမပြည့်စုံသေးဘူး။ဟုတ်ဘူးလား။နေခြင်းမှန်သမျှသည်တည်ခြင်းမှလမ်းဆောင်တယ်။ဘာတယ်လဲ။နေခြင်းမှန်သမျှသည်တည်ခြင်းမှလမ်းဆောင်တယ်။ဒီတော့နေဖို့ကိုစဉ်းစားမယ်ဆိုရင်တည်ဖို့ကိုလည်းထပ်ပြီးတော့စဉ်းစားရမှာပဲ။အဖမနေပြီးတော့အဖမသေးနေမယ်ဆိုရင်နေခြင်းနဲ့လက်ဆက်မသက်သလိုသေခြင်းလည်းလက်ဆက်မသက်ဘူးလက်ဆက်မသက်ဘူးဆိုရင်ဘုန်းကြီးတို့ပြိတ္တတ်တွေဒီဒုက္ခတွေရဲ့နှောင်ကြိုးကဘယ်တော့မှလွတ်နိုင်မှာမဟုတ်ပါဘူးเนาะအဲဒီတော့ဆိုလို့ရှိရင်နေခြင်းသေခြင်းတို့ရဲ့လွတ်ရာဖြစ်တဲ့အငြင်းတက်ကိုလည်းပဲကြိုတင်ပြီးတော့စဉ်းစားထားကြဖို့မလိုဘူးလားလိုပါတယ်เนาะနေခြင်းသေခြင်းတို့ရဲ့လွတ်ရာဖြစ်တဲ့အငြိမ့်တဲ့ဆိုတာတခြားလားနိဗ္ဗာန်လားနိဗ္ဗာန်ပါဗျာနိဗ္ဗာန်ဆိုတာကနေခြင်းညာခြင်းတော့ရောက်နိုင်မလားဆိုတော့ဒီလိုတော့မရောက်နိုင်ဘူးပေါ့ဒါပေမဲ့လို့လည်းပဲကြိုတင်ပြီးတော့ပြင်ဆင်ထားဖို့တော့မလိုဘူးလားလို့လား
ဘဝတစ်ခုမှာနည်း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 အခြေခံလေးတွေစုံပြီးဆောင်ပြီးရသွားကြမယ်ဆိုလို့ရှိရင်တနည်းနည်းတစ်ချိန်ချင်းမှာမိမိတို့မျောမှန်းတဲ့နေပါချမ်းသာမရနိုင်ဘူးလေရနိုင်နော်ရနိုင်ပါတယ်အဲဒါကြောင့်ခွန်ကြီးဒီကောင်းကြောင့်အနေနဲ့ပြောချင်တာကနေရင်းကိုလည်းပဲစဉ်းစားပါပဲဟုတ်တယ်မလားအခုခွန်ကြီးပြိတ္တတိဒီနေ့ကမှလာပြီးတော့အပင်မခံပြီးစူးစမ်းနေကြတာသည်နံပါတ်၁ကနေရင်းအဓိကတော့နေရေးပေါ့နော်အခုလောထေရဝါဒပရိယတ်ကျောင်းတော်ကြီးမှာလာပြီးတော့ဆရာတော်ဘောဘာသာရဲ့ဦးစိမှုအောင်မှာကုသကောင်းမှုတွေပြုနေကြခြင်းသည်တေရေးဘာအတွက်လဲတေရေးပါမိမိတို့ဇီဝဥစ္စာရှာနေကြတာလောလောနေကြတာကနေရေးထေရဝါဒပရိယတ်ကျောင်းတော်ကြီးမှာလာပြီးတော့ကုသိုလ်တွေပြုနေကြတာကတေရေးဟုတ်တယ်မလားနေရေးလဲပြုလို့ပြုလို့နေကြရမှာပဲတေရေးလဲပြလို့နေကြရပါပဲနောက်တစ်မျိုးကပါတယ်လေငင်းညာကြီးပါတယ်လေငင်းညာကြီးနေရင်တည်ရင်ပြည့်စုံပေမဲ့ငင်းညာကြီးမရှိရင်လည်းပဲဘဝရဲ့ငင်းညာမှုဆိုတာဘယ်လိုမှမဖြစ်နိုင်ဘူးเนาะအဲဒါကြောင့်မလို့ဒီနေ့နေ့တစ်ချက်ချင်းမှာငင်းညာကြီးဆိုတဲ့အငိမ့်တရဖို့ကိုလည်းပဲကြိုတင်ပြီးတော့စဉ်းစားထားကြရပါပဲအဲဒီအငိမ့်တကိုတခြားအလုံးနဲ့ရှာဖွေရမှာလားသစ္စာအလုံးနဲ့ရှာဖွေရမှာလားသစ္စာအလုံးနဲ့ရှာဖွေရမယ်အဲဒါကြောင့်မို့လို့သွားရင်လာရင်နေရင်ထိုင်ရင်ကုသကောင်းမှုတွေပြုရင်ဘာကုသိုလ်ပဲပြုပြုဒါနကုသိုလ်ပြုပြုသီလကုသိုလ်ပြုပြုတမထဘာဝနာကုသိုလ်ပဲပြုပြုသစ္စာတည်းသစ္စာညာရအောင်ပြုလို့သွားကြမယ်ဆိုလို့ရှိရင်ဉာဏ်ဉာဏ်ရင်အထိမိမိတို့ရဲ့ကုသိုလ်ကောင်းမှုဟာလမ်းဆောင်အထိမရောက်နိုင်ဘူးလားရောက်နိုင်လားကြောက်နိုင်ပါလေအဲ့ဒါကြောင့်မလို့နော်နေရေးအတွက်လည်းပဲဆောင်ရွက်ကြပါဒါတော့ဆောင်ရွက်ရမှာပါပဲမဆောင်ရွက်လို့မဖြစ်ပါဘူးဒုတိယဘာအတွက်ဆောင်ရွက်ရမှာလဲသင်ရေးအတွက်လည်းပဲဆောင်ရွက်ကြပါနော်မိမိတို့နေရေးအတွက်ကြည့်ပဲလုံပန်းပြီးတော့မိမိပျောက်ပျောက်မိမိရော့ရော့အော့အော့တန်တန်မနေကြပါနဲ့နော်နေစင်းနေစင်းမဟုတ်တော့မှတစ်ပတ်ကိုတစ်ခါကျောင်းတော်ကြီးကိုလာပြီးတော့ကုသိုလ်ကောင်းမှုတွေပြုပြီးတော့တရားအတွက်လည်းပဲဆောင်ရွက်ကြပါတော့ပုဂ္ဂိုလ်အမျိုးမျိုးရဲ့တရားဟောကြားမှုကိုနာယူလိုက်ခြင်းအဖြစ်ဒီပုဂ္ဂိုလ်ရဲ့တရားကိုတရားပေါ်မှာအာယုံရောက်တဲ့ပုဂ္ဂိုလ်လည်းရှိတယ်လို့မရောက်တဲ့ပုဂ္ဂိုလ်လည်းရှိတယ်ဒီပုဂ္ဂိုလ်ရဲ့တရားပေါ်မှာအာယုံမရောက်တဲ့ပုဂ္ဂိုလ်များသည်နောက်ပုဂ္ဂိုလ်ရဲ့တရားပေါ်မှာအာယုံရောက်သွားခဲ့သည်ရှိတော့အသိဉာဏ်ဤမတို့ဘူးလားတို့သောမလားအဲ့ဒီတော့တဲ့ပါစေခြင်းအကျုံးကဘုန်းကြီးတို့ကစေရနာမေတ္တာထားပြီးတော့ဆရာတော်ဘောမာသာကိုဒီအကြံဉာဏ်ပေးလိုက်ခြင်းပဲဖြစ်ပါတယ်နော်နောက်တစ်ချိန်မှာဘုန်းကြီးတို့ပရိသတ်တွေတရားဓမ္မတွေလိုအပ်တဲ့ဆိုလို့ရှိရင်လည်းလိုအပ်တယ်လို့ဘုန်းကြီးတို့ပြန်လည်ပြီးတော့ကြွားလာပြီးတော့အသိဉာဏ်တွေဖွင့်ပေးဖို့အစင်းသိရှိတယ်ဆိုတဲ့အကြောင်းကိုလည်းပဲဒါဘုန်းကြီးတို့ပြောခြင်းပါတယ်နော်အဲ့ဒီတော့ဘုန်းကြီးပြောလို့ခြင်းကနေရေးတည်ရေးပြီးတဲ့အခါမှာပါတယ်လေဉာဏ်ဉာဏ်ရေးအဲ့ဒီငြိမ်းချမ်းရဖို့ရန်အတွက်ဆရာတော်တော်တွေကြွလာတဲ့အခါမှာမိမိတို့ကိုယ်နဲ့အားယူမှတ်သားပြီးတော့ကျင့်ကြံကြိုးပမ်းအထောက်အကူဆရာတော်တော်တွေကြွလာမှကျင့်ကြံကြိုးပမ်းအထောက်ရမလားဒီလိုလဲစိတ်ထဲမှာမထားပါနဲ့နော်မိမိတို့ဒီမှာဒီခေတ်ဒီခါကာလသည်ဟုတ်လားငရချပြီဖြစ်နေကြစားဝိပဿနာတရားနဲ့ပတ်သက်တဲ့တရားတော်တွေဝိပဿနာနဲ့ပတ်သက်တဲ့တရားတရားတော်တွေဟာအင်တာနက်မှာအများကြီးပြန့်နှံ့နေကြတာဖြစ်တဲ့အတွက်မိမိတို့ဆန္ဒရှိမယ်ဆိုရင်အင်တာနက်မှာယူပြီးတော့ဆရာတော်အမျိုးမျိုးရဲ့ဆရာတော်အမျိုးမျိုးရဲ့တရားတော်အမျိုးမျိုးကိုနားကြားနိုင်တဲ့အခွင့်အရေးတွေရှိနေပြီဖြစ်တဲ့အတွက်လက်တွေလုံဆောင်ကြဖို့ဘုန်းကြီးအနေနဲ့အထုတည်းနဲ့တိုက်တွန်းပါတယ်နော်အဲဒါကြောင့်မလို့နေရေးရဲ့တည်ရေးရဲ့ဉာဏ်ရည်ရဲ့နော်အဲ့ဒီအရင်သုံးမျိုးကိုအားလုံးပရိသတ်များမိမိတို့ရဲ့ဘဝရည်တည်နေတဲ့အချိန်ကာလကလေးတွေမှာမိမိရောရောပေါ်ပေါ်တန်တန်မနေကြဘဲနဲ့ကြိုကြိုစားစားအထူးချင်းဖြင့်ဘုရားဘာသာရဲ့ဘုရားဘာသာဝင်တော်ကောင်းပုဂ္ဂိုလ်များရဲ့ဂုဏ်သိက္ခာမြန်မာလူမျိုးများရဲ့ဂုဏ်သိက္ခာတနည်းအားဖြင့်မြတ်စွာဘုရားသခင်ကိုရောမြတ်ကြီးရဲ့တာကောင်းသမီးကောင်းပိသစွာနဲ့သာသနာတော်အကျိုးကိုဆရတော်ဘုတို့ရေတို့ရေဆောင်ရွက်နိုင်သောတော်စင်ပုံပုံများဖြစ်ကြပါစေလို့ဆန္ဒပြုခြင်းနဲ့ဒီကုန်းချောလိုက်ပါတယ်
ောက်ပြီဒီကနေ့ရေစက်ခွက်လေးတွေဘာလို့ဟောကောင်းပြီဒါပြင်ရပါတယ်နော်ဒါကတော့ရေစက်ခွက်ဆိုတာကတော့ဒါကတယုတ်တကံပြတဲ့သဘောပါဟုတ်လားရေစက်ခွက်ပါမရေလို့ဟောပါဘူးအဓိကကတော့သို့တို့ပြတာကိုတိုင်တယ်ပြီးတော့မြန်တက်ပြေဝင်ခြင်းကအဓိကပါနော်ခရလုံးလိုက်ဆောင်လိုက်ကြပါအရှင်မြတ်တို့ဖျာအရှင်မြတ်တို့ဖျာတပည့်တော်တပည့်တော်မတ်တို့သည်ယုံနာခတ်သိယုံနာခတ်သိချုပ်ငြိယာမှန်ချုပ်ငြိယာမှန်နိဗ္ဗာန်ချမ်းသာကိုနိဗ္ဗာန်ချမ်းသာအာယုန်ပြည့်၍အာယုန်ပြည့်၍တပည့်တော်တို့ဤတပည့်တော်တို့ယုံနာခန္ဓာယုံနာခန္ဓာရှင်ပြဒုက္ခသစ္စာကိုဒုက္ခသစ္စာဟုဒုက္ခသစ္စာရှင်မြင်သုံးသက်တော်ဒိဉ္ဉံဖြင့်ဒုက္ခသစ္စာဒုက္ခသစ္စာဝခန္ဓာမဝခန္ဓာမကျလောယာမံကျလောယာမံနိဗ္ဗာန်ချမ်းသာကိုနိဗ္ဗာန်ချမ်းသာအာယုန်ပြည့်၍အာယုန်ပြည့်၍ရှင်ရတိုင်တိုင်ရှင်ဖျားမြရှင်ဖျားမြဟောကြားအပ်သည်ဟောကြားအပ်သည်ယဗုဒ္ဓဤယဗုဒ္ဓဤဝိပဿနာဝိပဿနာအလုံးပေးဘုရားတော်များကိုဘုရားတော်များကိုယုတိစွာနာယူခြင်းချိုးစား၍ချိုးစား၍ကျင့်ကြံကြုကုန်အားထုတ်ခြင်းသစ္စာနှင့်ဆက်သောသစ္စာနှင့်ဆက်သောကုသောကောင်းမှုများကိုကုသောကောင်းမှုများပြုလုပ်ကြပါကုန်၏ပြုလုပ်ကြပါဘုရားအရှင်ဖျားတပည့်တော်တို့သည်သစ္စာတည်သောသစ္စာတည်သောအသိဉာဏ်ဖြင့်တပည့်တော်တို့၏ယုံနာခန္ဓာဒုက္ခသစ္စာမှာကျေလို့ရမှန်နိဗ္ဗာန်ချမ်းသာကိုနိဗ္ဗာန်ချမ်းသာအာယုန်ပြည့်၍အာယုန်ပြည့်၍နေ့စဉ်နေ့စဉ်ဆတ်သင်္ကန်းကြောင်းစီဆတ်သင်္ကန်းကြောင်းစီပစ္စည်းလေးပါပစ္စည်းလေးပါဒီဝေယများကိုဒီဝေယများကိုလူတန်းဆက်ကံကြပါကုန်၏ဆက်ကံကြပါကုန်၏အရှင်ဖေယားတပည့်တော်တို့၏တပည့်တော်တို့၏ပြုလုပ်အပ်တော်ကုသိုလ်ကောင်းမှုကုသိုလ်ကောင်းမှုအဆုစု၏အဘုဝါကကိုဘောအဆက်ဆက်သန္ဓရာဆက်ဆက်ဆွေမျိုးဘောဆက်ခဲကြကုန်သောအမိယဖာအဘောအဘွာဆရာသမားအစထား၍ပူဆောင်နဲ့ဧဆောင်နဲ့ကျောင်းဆောင်နဲ့ဓမ္မယုံဆောင်နဲ့လမ်းဆောင်နဲ့ရက်ွက်ဆောင်နဲ့မြို့ဆောင်နဲ့နိုင်ငံဆောင်နဲ့နိုင်ငံဆောင်နဲ့အာဂတစုအာဂတစုယုတ်ကစုယုတ်ကစုဘုံမစုနဲ့ဘုံမစုနဲ့ကျောင်းဆောင်နဲ့ကျောင်းဆောင်နဲ့သမုဒ္ဒရာဆောင်နဲ့သမုဒ္ဒရာဆောင်နဲ့သာသနာတော်ကိုဆောင်ရှောက်ကြကုန်သောနတ်မြတ်နိုင်ကောင်းဓမ္မောင်းတို့နှင့်30ဘုံ30ဘုံအလုံးစုံသောဝိနည်းများစွာတတဝါတို့ဟာတတဝါတို့ဟာအမြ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 ဧဝေပါကုန်၏ဧဝေပါကုန်အလုံးစုံသောအလုံးစုံသောတတဝါပေါင်းတို့သည်တတဝါပေါင်းတို့သည်တပည့်တော်တို့တပည့်တော်တို့ဧဝေသမြဧဝေသမြအမြရာ၍အမြရာ၍ကိုစိတ်နှင့်ဖြာကိုစိတ်နှင့်ဖြာချမ်းသာကြသည်ချမ်းသာကြသည်ချမ်းသာကြသည်ဖြစ်ကြပါစေကုန်သောသူမောင်းမတန်းတင်ဓာတ်ပုံရေကူးကြရင်ဖြစ်ပါတယ်ခင်ဗျာတ
ဆရာတော်ကတော့ရှင်သူမြတ်များနဝကာမဝတ္ထုမြတ်များလူတန်းပြည့်ဖြစ်ပါတယ်